တာလီဇောပါမင်္ဂလာပါခင်ဗျာအမှန်တရားဖွေချာအရခမီဒီယာကပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ရခိုင်တက္ကသိုလ်1385ခုတိုသလင်းလဆန်း3ရက်ခရစ်တက္ကသိုလ်စက်တင်ဘာလ18ရက်2023ခုကျွန်တော်အမှန်တရားဖွေချာတဲ့အရခမီဒီယာကအသုံးလုံးကစားကွက်ဂျာကနေဦးတွလင်းခီဆိုတဲ့ခေါင်းဆောင်နဲ့နိုင်ငံသုံးသက်တဲ့စကားဝိုင်းတစ်ခုကိုပြုလုပ်တင်ဆက်သွားမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ကတော့စီစဉ်တင်ဆက်သူဆွလွန်နေပြီကျွန်တော်နဲ့အတူအရခမီဒီယာအီဒီတာရှုပ်တူဖြစ်တဲ့ဆရာသိန်းထွန်းစံကိုဖိတ်ကွထားပါတယ်တာလီဇောပါဆရာအားရစပါဟုတ်ကဲ့ပါဟာဟုတ်ကဲ့ဆရာကျွန်တော်တို့ဒီအတလုံးကစားကွက်ဆိုတဲ့အတလုံးဆိုတဲ့ခေါင်းစည်းနဲ့လည်းကျွန်တော်တို့အများကြီးပြောခဲ့ပြီးပါပြီဟုတ်ပါဘူးဒါရခိုင်တို့ရဲ့အကြောင်းတရားတွေရခိုင်ပြည်မှာစက္ကစားရဲ့ထိုးဖောက်လာမဲ့ဒီအတလုံးဆိုတဲ့ဘီဝါကစားကွက်တဲ့တို့ထရိုဂျန်ဆိုတဲ့ခေါင်းစည်းနဲ့လည်းကျွန်တော်တို့စကားတုံသက်ဆွေးနွေးဝိုင်းတွေအများကြီးလုပ်ခဲ့ပြီပါဆရာမှန်ပါအခုဆက်လက်ပြီးတော့ကျွန်ဒီ NUG ကဒီတပတ်အတွင်းမှာကြေညာချက်တစ်ခုထုတ်တာကိုတွေ့ရတယ်ဆရာအဲ့ဒါကဘာလဲဆိုတော့စစ်အာဏာရှင်ကို2023ခုမှာစစ်ဗျူဟာ6ခုစစ်မျက်နှာ6ခုဖွင့်ပြီးတော့တခါတည်းကိုအမြင့်ပြတ်စစ်အာဏာရှင်အာဏာတွေကျဆင်းသွားအောင်စစ်ဗျူဟာတွေခင်းပြီးတော့စစ်တင်မယ်ဆိုပြီးကြေညာချက်တွေထွက်လာတာကိုတွေ့ရတယ်ဆရာဟုတ်ကဲ့ဒါပေမဲ့ကျွန်တော်တို့ဒီနေရာမှာအမှန်တကယ်အညူကြီးအစိုးရဟာစစ်အာဏာရှင်ကိုအမြင့်ပြတ်တိုက်ထုတ်နိုင်မလားဒါမှမဟုတ်အညူကြီးအစိုးရရဲ့စစ်ဗျူဟာတွေဟာစက္ကဆိုင်တင်နိုင်ငံကဗျူဟာအောက်မှာအချုံသွားမလားဆိုတာလေးကိုကျွန်တော်သုံးသပ်ကြည့်အောင်ပါဆရာအဲ့တော့ဒီအတုံးလုံးကစားကွက်ဂျာကနူတူလန်ခီဆိုတော့ဒီအတုံးလုံးကစားကွက်ဆရာဒီကျွန်တော်တို့အမှန်တရားဖွေချာအရခမီဒီယာကြည့်ရှုနေပြည်သက်တို့သိအောင်ရှင်းလင်းပြောကြားပေးဖို့ကျွန်တော်လေးစားစွာဝန်ကြားပါတယ်ခင်ဗျဟုတ်ကဲ့ပါဆရာဆိုရင်တော့ဟုတ်ပါတယ်ဒီအတုံးလုံးဗျူဟာဆိုပြီးတော့ကျွန်တော်တို့အရခမီဒီယာကသုံးသပ်ပြီးတော့ကျွန်တော်တို့ definition ဖွင့်ထားတာပေါ့လေအဓိပ္ပာယ်ဖွင့်ပြီးတော့ဒီ view ဟာကိုကျွန်တော်တို့လေ့လာ question စိတ်ဖြာထားတဲ့ဟာကတော့အာသုံးလုံး view ဟာဆိုပြီးတော့ကျွန်တော်တို့နာမည်ပေးထားတာဖြစ်ပါတယ်အဲ့ဒီဟာကတော့ကျွန်တော်တို့ရခိုင်မှာဒီစစ်အစိုးရစစ်ကောင်စီနဲ့ရင်ဆိုင်ရတဲ့ကျွန်တော်တို့ရခိုင်တို့ရဲ့စစ်ပွဲ RK Army ကျွန်တော်တို့ AA နဲ့ရခိုင်ပြည်သူလူထုတွေကိုစစ်အစိုးရဒီစစ်တပ်ကနေပြီးတော့စနစ်တကျဘလို့ဖိုးပေါက်ပြီးတော့ဒီရခိုင်တော်လှန်ရေးကိုအချိန်ကြာသွားအောင်ဆွဲဆန့်ပြီးတော့တဖြည်းဖြည်းနဲ့မှေးပိန်လာအောင်အချင်းချင်းပြည်တနာတက်လာအောင်အဲ့ဒီလိုမျိုးစနစ်တကျ view ဟာချပြီးတော့လုတ်ခိုင်နေရတယ်ဆိုတဲ့ဟာကိုကျွန်တော်တို့မြင်အောင်ဆိုပြီးတော့ရခိုင်ပြည်သူလူထုကိုကျွန်တော်တို့အမြဲတမ်းအာရခမီဒီယာကနေပြီးတော့ပြောနေခဲ့ကြတာဖြစ်ပါတယ်အဲ့ဒီဟာအသုံးလုံး view ဟာဆိုတာကတော့အချိန်ဆွဲအချိုတက်ပြီးတော့အချင်းချင်းတဖြည်းဖြည်းပြိုကွဲအောင်လုတ်တဲ့နည်းပေါ့လေကျွန်တော်တို့အသုံးလုံးအချိန်ဆွဲထားမယ်အချိန်ဆွဲထားပြီးတော့အဲ့ဒီကြားထဲမှာတို့နီးမျိုးစုံနဲ့တက်ရှုမှုတွေပြုတ်လုပြီးတော့ကျွန်တော်တို့တော်လှန်ရေးအင်အားစုတွေကြားထဲမှာလက်နဲ့ကင်ပြီးတိုက်ခိုက်နေတဲ့လူတွေကြားထဲမှာပြီးတော့လက်နဲ့မကင်ဘဲနဲ့တခြားနီးမျိုးစုံနဲ့တော်လှန်နေကြတဲ့လူတွေကြားထဲမှာပြီးတော့ပြည်သူလူထုကြားထဲမှာပြီးတော့အဲ့ဒီအချင်းချင်းလက်နဲ့ကင်တော်လှန်နေတဲ့လူနဲ့အဲ့ဒီဟာကို support ပေးနေတဲ့ပြည်သူလူထုနဲ့အဲ့ဒီလက်နဲ့ကင်တွေရဲ့အချင်းချင်းခြိတက်နေတဲ့နေရာမှာဒီရချက်ပြူစော်ညာလည်းပဲလှုပ်ဆောင်ချက်တွေအဲလမ်းကြောင်းတွေမူတွေကွဲကြတဲ့အခါမှာအဲ့ဒီကြားတွေထဲကိုနှီးမျိုးစုံနဲ့တက်ရှို့ပြီးတော့ဖိုးဖောက်ဝင်ရောက်ပြီးတော့အချိန်ဆွဲပြီးတော့ကျွန်တော်ကအချိုတက်ဖိုးဘက်ဒီဘက်ကိုနှီးမျိုးစုံနဲ့ကစားပြီးတော့အချိန်ကြာလာတဲ့အမျှကျွန်တော်တို့သူတို့ကတိုက်ခိုက်ရတာမျိုးမဟုတ်ပဲနဲ့ကို့အချင်းချင်းကိုကအင်အားချိနေပြီးတော့ပြိုကျလာအောင်မျိုးအကြံစီတဲ့လှုပ်ဆောင်မှုမျိုးကိုကျွန်တော်တို့ကအသုံးလုံးပြူဟာအချင်းဆွဲအချို့တက်အချင်းချင်းဖြိုခွဲအဲ့ဒီပြူဟာလို့ကျွန်တော်တို့ကအမြဲတမ်းအာရခမီဒီယာကနေပြီးတော့ကျွန်တော်တို့တင်ပြထားတာဖြစ်ပါတယ်ဟုတ်ကဲ့ဆရာလည်းအဲ့ဒီအကြောင်းကိုဆက်လက်ပြီးတော့ပြောကြည့်ပေးပါဦး
အဟုတ်ကဲ့ဆရာဆရာဒီအသုံးလုံးပြောနေပတ်သက်ပြီးတော့ definition ဖွင့်သွားတာကိုအထူးပဲကျေးဇူးတင်ရှိပါတယ်။ဟိုဆရာပြောသလိုပဲကျွန်တော်တို့ဒီစစ်အာဏာရှင်တွေဟာမဟာဗျူဟာ strategy လို့ခေါ်တဲ့မဟာဗျူဟာ tactics လို့ခေါ်တဲ့နေဗျူဟာအပအဝင်တင်နိုင်ငံဗျူဟာလို့ခေါ်တဲ့စစ်ဗျူဟာအမျိုးမျိုးတွေနဲ့နိုင်ငံအာဏာကိုနေပေါင်းစုနဲ့ထိန်းချုပ်ပြီးတော့နိုင်ငံတစ်ခုလုံးစစ်အာဏာရှင်သားတဆိုးရှည်ရင်ရန်တရားတွေလေပတ်အောင်အုပ်ချုပ်လာတာအများကြီးကြာခဲ့ပါပြီဆရာဟုတ်ပါတယ်အဲ့တော့ဒီမတူညီတဲ့ဒီတူလန်ရေးတွေနိုင်ငံရေးသမားအဖွဲ့အစည်းတွေလက်နက်ကိုင်တဲ့တူလန်ရေးတွေဟာလည်းနှစ်ပေါင်း80ကျော်လွတ်လပ်ရပြီကတည်းကရောင်အရောင်အသွေးမတူစွာနဲ့ရပ်တည်ပြီးတော့တိုက်ပွဲဝင်လာတာတွေ့တယ်ကျွန်တော်တချို့ကရင်တွေတိုက်တာကြတော့အင်းစိန်တိကိုသိမ်းပြီးတော့အတန်လွှင့်ရုံကိုသိမ်းဖို့စ조사လာတာကိုတွေ့တယ်ကရင်တူလန်ရေးဟာမင်းဟုန်ဟုန်တောက်အောင်မြင်စ조사လာတဲ့အချိန်မှာအဲ့ဘဝနေစရာကောင်းလိုက်တာကအဲ့ဒီအချိန်မှာစစ်အာဏာရှင်ဟာလုံးဝအမြင့်ပြကြားထုတ်မဲ့စစ်စစ်မှာတခြားတူလိုင်းရဲ့လက်နက်ကိုင်အဖွဲ့အစည်းတွေကဝင်ပြီးတော့ဦးညီတာတို့မဟာမိတ်အဖြစ်ပါဝင်တာတို့ကိုလုံးဝမတွေ့ရဘူးဆရာ။ဟုတ်ပါဘူး။ဒီနေရာမှာတခြားသွားတွေ့တာကဘာလဲဆိုတော့ပြည်ထောင်စုမြန်မာနိုင်ငံကိုပြန်လေတက်မှတ်ပြီးတော့အေးချမ်းသွားအောင်ဆိုတဲ့အတွေ့အကြုံရှိတဲ့လူတစုကြီးစစ်အာဏာရှင်တစုသားတဆိုးရှိပြီးတော့နိုင်ငံကိုရှည်လေပြီးတော့သူတို့စစ်အာဏာရှင်မိသားစုသားထာဝရချမ်းသာကြွယ်ဝဖို့ဆိုတဲ့ကြိုးစားတဲ့အုပ်စုတစုရဲ့အမှန်တရားကိုရှစ်တဲ့မြန်မာပြည်သူပြည်သားတွေအမှန်တရားဟာခါသီးတယ်ခါသီးပေမဲ့သူတို့ကလောအရင်အသက်ကိုတော့စွန့်ရည်တဲ့လမ်းပေါ်မှာအတုတချောင်းမပါဘဲတိုလှန်ရည်တဲ့ပြည်စစ်မှန်တဲ့ပြည်သူတွေရှိပါတယ်အဲ့ဒီစစ်မှန်တဲ့ပြည်သူတွေဟာဘလို့အယောင်အသွေးမှဆိုးတာကိုမခံရဘူးသူတို့ကအမှန်တကယ်ပဲစစ်အာဏာရှင်စနစ်တစ်ခုပြုတ်ကျနိုင်ဖို့ဆိုလိုတာကနိုင်ငံရေးအသုံးတိုင်းရတာစနစ်တစ်ခုကိုပြောင်းလဲဖို့စ조사တဲ့လူအုပ်စုတွေဝယ်ဆရာအဲ့ဒီတည်းမှာကဗျာဆရာတွေဆိုင်ဆရာတွေနိုင်ငံရေးသမားတွေတကယ်အမှုပညာသေးတွေဟိုရဟန်းရှင်လူအလွှာပေါင်းစုံကပါဝင်ပါတယ်တို့ဒီနေရာမှာမြန်မာနိုင်ငံတည်းမှာမိမိတို့ရဲ့မွေးရပါအခွင့်အရေးကိုရဖို့ရခိုင်ရှမ်းမွန်ကရှင်ချင်းစတဲ့တိုင်းရင်းသားလို့ခေါ်တဲ့လူမျိုးတွေဒီအခက်ခဏကလည်းဒီကြီးတဲ့နေရာမှာပါတယ်ဆိုတော့တရားကိုဟိုကျွန်တော်ခြုံငုံပြီးတော့သုံးသပ်ရမယ်ဆိုရင်ဆရာမြန်မာနိုင်ငံတစ်ခုရဲ့အရွယ်ဟာတိုင်းရင်းသားအခက်ခဏရဲ့ပြီးတော့အာဏာရှင်အရှင်းရှင်းအာဏာလုံးမှုရဲ့ပြီးတော့တကယ့်စစ်မှန်တဲ့စနစ်တစ်ခုကိုဖွံ့ဖြိုးတိုးတက်တဲ့အဖက်ဖက်ကအောင်မြင်ကြိုလာကြိုကြားလာတဲ့မြန်မာနိုင်ငံဆိုတဲ့ဂုံစိုက်ခါရှိဖို့အတွက်ကြိုးစားတဲ့အုပ်စုတစုဒီသုံးမွေးဆင်ဇလန်းထင်းမှာပဲကျွန်တော်သွားနေတာကိုတွေ့ရတယ်ဒီနေရာမှာဟို PDF လူငယ်တွေလမ်းပေါ်မှာ CDM လောက်တဲ့လူတွေအကုန်လုံးဆန္ဒပြပြီးတော့နောက်ဆုံးစစ်အာဏာရှင်ကိုလက်နက်ကင်လမ်းဆိုင်မှာလွှဲရလုံးဝကိုတိုက်ခိုက်လို့မရတာကိုသူတို့သိသွားတယ်ခံယူချက်တွေပြောင်းလဲသွားတယ်ဒါပေမဲ့အဲ့ဒီမှာဒီ PDF တွေလူငယ်တွေအကုန်လုံးအားကိုအားထားပြုတဲ့ Nobel ဆုရှင်တို့အောင်ဆန်းစုကြည်ကိုယုံကြည်မှုတွေအကုန်လုံးရှိနေတယ်။ဒါပေမဲ့အဲ့ဒီမှာဒေါ်အောင်ဆန်းစုကြည်ပြောခဲ့တဲ့တချို့စကားတွေဟာဒီတိုလန်ရေးလုပ်တယ်ဆိုတဲ့လူတွေ PDF လုပ်တယ်ဆိုတဲ့လူတွေဂျားတွေကိုရင်နှွေးပူနဲ့လောင်းတယ်လို့ဖြစ်သွားတယ်။ဒေါ်အောင်ဆန်းစုကြည်ကဘာတွေပြောသလဲဆိုရင်လက်နက်ကင်လမ်းဆိုင်ဟာအကြမ်းဖက်တဲ့လမ်းဆိုင်ဖြစ်တယ်။ဒါဟာလုံးဝဘေးထွက်ဆိုးကျိုးတွေအင်မတန်မှမကောင်းတဲ့ဟာတွေပါလာမယ်ဆိုတာဒေါ်အောင်ဆန်းစုကြည်အမြင်နဲ့ပြောခဲ့တယ်ဟုတ်ပါရှင်တနာတခုကိုလက်နက်ကင်လမ်းဆိုင်နဲ့ဖြည့်ရှင်းလို့မရဘူးဆိုတော့ Nobel ဆုရှင်ဒိုအောင်ဆန်းစုကြည်ကခဏခဏပြောတော့ဒီဘက်မှာဒိုအောင်ဆန်းစုကြည်ကိုထောက်ခံတဲ့စစ်မှန်တဲ့ပြည်သူတွေကလက်နက်ကင်ပြီးတော့တိုက်ပွဲဖို့တဲ့အချိန်မှာຫນွေဦးတော်လှန်ရေးကိုစတင်တဲ့အချိန်မှာသူတို့ရဲ့ leadership လို့ပြောတဲ့ခေါင်းဆောင်ပြောတဲ့စကားနဲ့သူတို့ကိုအားကိုးတဲ့အမှန်တရားကိုချစ်တဲ့လူတွေကအမြင်နဲ့သူတို့ကိုကွာဟချက်တွေကိုတွေ့ရတယ်ဆရာအဲ့လိုမြန်မာနိုင်ငံအနာဂတ်ဟာဒီကွာဟတ်ချက်တွေကြမှာပဲစစ်အာဏာရှင်ကိုကျူလွှတ်လို့မရဘူးခုနဆရာပြောသလိုစစ်အာဏာရှင်ကဗျူဟာတွေရှာလိုက်တယ်အရှင်းရှင်းဖြိုကွက်အောင်အရှင်းရှင်းကြမှာဟိုဂျန်တိုက်ပေးတဲ့ဟာတွေအရှင်းရှင်းကြမှာမလုံမုံထတာတွေပဋိပက္ခဖြစ်မဲ့ဟာတကယ်လို့ဒီတူလန်ရေးကိုချစ်တဲ့တူလန်ရေးအတွက်အသက်ကိုစတေးရတဲ့ပြည်သူတွေဟာတကယ်စစ်မှန်တဲ့ပြည်သူတွေဖြစ်တယ်တို့ကျွန်တော်ကတော့ယူဆတယ်ဆရာသူတို့မှဘာအယောက်အစင်းမှမပါဘူးသူတို့ဟာဗမာရေရခိုင်ရေရှမ်းရေမွန်ရေဆိုလို့မပေါဘူးစစ်အာဏာရှင်တခုတည်းသားအမြင့်ပြတ်သွားပြီးနောက်ထပ်ဘသူပဲအုပ်ချုပ်
သူတို့မှရခိုင်တွေတက်ပြီးအုပ်ဆုံးရင်လည်းပြဿနာမရှိဘူးဆန်းတွေတက်ပြီးအုပ်ဆုံးရင်ပြဿနာမရှိဘူးဆိုတဲ့လူတန်းစားတစ်ခုရှိတယ်ဆယ်အဲ့တော့ဒီရင်ကျေးလာတဲ့တော်လှန်ရေးလူတန်းစားကိုဘသူတွေကအယောင်ဆိုးပလိုက်တယ်ဆိုတော့ဒီအချိန်မှာဇွန်မင်းထွန်းတို့ရဲ့စကားလုံးဗမာအရှင်းရှင်းဆိုတဲ့စကားလုံးတွေနဲ့ထိုးနှက်ပြီးတော့ဒီဒါလည်းအတုံုံဆရာတို့ကျွန်တော်တို့သုံးသပ်နေတယ်အတုံုံကစားကွက်တယ်ဟုတ်ပါဘူးအဲ့တော့ဇွန်မင်းထွန်းကအတုံုံကစားကွက်ကိုရှာလိုက်တာဟာဗမာအရှင်းရှင်းဆိုတဲ့စကားလုံးနဲ့တော့ဗမာအရှင်းရှင်းဆိုတော့ဗမာအရှင်းရှင်းမပြစ်ကြနဲ့ပေါ့ဗမာအရှင်းရှင်းမတက်ခတ်မတက်ကြနဲ့ပေါ့ဆိုတော့ဗမာတွေကတခြားရခိုင်တွေရှမ်းတွေမွန်တွေကရင်တွေဗမာမဟုတ်တဲ့လူကိုတက်မယ်ဆိုတော့အတိုက်ပိတွေကပုံလင်သွားတယ်အဲ့တော့ဒီအတုံးလုံးကစားကွက်ဟာဝက်ကွန်းဝက်ကွန်းကိုပုံနေတဲ့အချိန်မျိုးမှာဒီမဆုံးမလိုက်တဲ့ဒီ PDF တပ်သားတွေအနာဂတ်မျိုးဆက်တွေပေါ့ဆရာသူ generation Z လို့ခေါ်တဲ့ဒီလူငယ်တွေရဲ့ကံကြမ္မာဟာသူတို့ကယုံကြည်ပြီးတော့ဖန်တီးမယ်ဆိုရင်တနည်းအားဖြင့်တော်လှန်ရေးမှာ theory တခုရှိတယ်ဆရာဒီတော်လှန်ရေးလုပ်တဲ့လူတွေဟာမိမိရဲ့ဘဝကိုတည်ဆုံးအောင်ကိုယ့်ကိုယ်ကိုတက်လိုက်ရမယ်ဆိုတဲ့စကားတခုရှိနာဟိုတာမန်လူတွေတို့တိတ်နားလေဖို့တခြားအတိုက်ပြေရွေးတော့တာလည်းရှိတယ်ဆိုလိုတာကတွလန်းသမားဒီမိမိကိုကိုအသေးသက်ပလိုက်ရမယ်ဘာကြောင့်အသေးသက်ရမလဲသူ့ရဲ့အတွေ့အခုတွေမိမိအိမ်ကပါလာတဲ့ NLD ပါတီဆိုတဲ့အတွေ့အခုတွေတခြားအတွေ့အခုတွေတိုင်းရင်းသားတွေကိုနှိမ်မယ်ဆိုတဲ့အတွေ့အခုတွေဟိုတခြားအမျိုးမျိုးအတွေ့အခုတွေအဲ့ဒီအတွေ့အခုတွေအကုန်လုံးတက်ပြီးမှတွလန်းရင်းမှာအသစ်တဖန်ဘဝကိုမိရှုတန်းစင်ဖွင့်မြင်လိုက်ရမယ်အဲ့လို PDF တွေ NUG အစိုးရတွေဟာမိမိဘဝတွေကိုအသေးသက်ပြီးတော့အသစ်တဖန်တွလန်းရင်းထဲမှာမိရှုတန်းစင်ဖွင့်မြင်မယ်ဆိုရင်ခုနပြောသလို2023ခုမှာစစ်အာဏာရှင်လုံးဝကျသွားမယ်ဆိုတာကျွန်တော်ကတော့အဲ့လိုယုံကြည်ယူဆပါတယ်ဆရာဆိုတော့အသစ်တဖန်ငွေဖွားလာတဲ့လူတွေဟာသူတို့မှာအယောင်အသွေးမရှိတော့ဘူးသူတို့မှာဘက်ပေါင်တွေမရှိတော့ဘူးဒီမှာကရှင်တွေရခိုင်တွေကြရတဲ့မွန်တွေမရှိတော့ဘူးအကုန်လုံးညီအကူတွေပါဆိုတော့အတွေ့အကြုံတွေဖြစ်လာလိမ့်မယ်လောရင်မြန်မာနိုင်ငံကြီးကိုရခိုင်ကတလဲအုပ်ချုပ်မွန်ကတလဲအုပ်ချုပ်ဗမာကတလဲအုပ်ချုပ်အဲ့ဒီလိုပုံစံမျိုးနဲ့ညွန်မုံအစိုးရတရားဖြစ်လာမယ်ဆိုရင်ကောင်းတဲ့လက္ခဏာတွေတွေ့ရမယ်ဆိုတာလေးကိုထောက်ပြချင်ပါတယ်ဆရာကျွန်တော်ကအဲ့လောက်ပဲဆရာဘက်ကနောက်ဆက်ပါအောင်ဆရာဟုတ်ကဲ့အာကျွန်တော်ဘက်ကဆက်ရမယ်ဆိုရင်တော့ဒီအသုံးလုံးယူဟာဆိုကျွန်တော်တို့အဲ့ဒီထဲမှာအရေးအကြီးဆုံးအချက်ကတော့အချိန်စွဲခြင်းကအရေးအကြီးဆုံးဖြစ်ပါတယ်ဘီကော့အင်္ဂလိပ်လို့ဆိုရင်လည်းကျွန်တော်တို့ဒီ time is the essence time is the essence ဆိုပြီးတော့သူတို့ကပြောလို့ရှိပါတယ်အချိန်ဆိုတာအရေးအကြီးဆုံးကိစ္စတစ်ခုဖြစ်တယ်အချိန်သီတာပဌာနာဖြစ်တယ်လို့ယူဆကြပါတယ်ပြီးတော့ဒီ American လို့တိုင်းပြည်မျိုးမှာဆိုရင်လည်း time is the money ဆိုပြီးတော့အလုံးအရာရာတိုင်းကိုသူကအချိန်နဲ့တိုင်းတာပြီးတော့အချိန်နဲ့တိုင်းတာပြီးတော့အလုံးဆောက်ဆောက်တာကအစလမ်းဖောက်တာကအစဘယ် project တွေလုပ်တာကအစဒီတိုင်းပြည်ကိုတည်ဆောက်တာကအစအချိန်နဲ့ပဲသူတို့ကအချိန်နဲ့တပြေးညီအချိန်ကိုဘယ်လောက်ထိအမြန်ဆုံးလုပ်လို့ရနိုင်မလဲပေါ့လေအချိန်တစ်ခုအတူအတွင်းမှာကိစ္စတစ်ခုပြီးမြောက်ဖို့အတွက်အမြဲတမ်းစ조사ကြတာတွေ့ရပါဘယ်လုပ်ငန်းမဆိုဘယ် project မဆိုဘယ်ကိစ္စရမဆိုအထူးသဖြင့်ဒီနိုင်ငံရေးအပြောင်းအလဲဆိုရင်လေဒီတိုင်းတစ်ခုနဲ့သူကဒီအချိန်ကာလအခုအတွင်းမှာမပြီးပြလိုက်လို့ရှိရင်ဒီ project ကပျက်စီးသွားပြီလို့တော့မှအဲသူတို့ကပြောလို့ရပါတယ်ဆိုတော့အစ်တစ်ဖန်ပြန်ဆရတာလို့ရှိပါတယ်အဲ့ဒီခြာကိုဒီစစ်တပ်ကစစ်အာဏာရှင်တွေကကြကြနက်နက်နားလေတယ်လို့ဒါကျွန်တော်တို့ကမြင်တွေ့ရပါတယ်ဆိုတော့ဘာလို့လဲဆိုရင်ကျွန်တော်တို့စစ်အာဏာရှင်တွေကို1962ခုကနေစပြီးတော့တော်ထန်လာလိုက်တာ2023အထိရောက်လာပြီကျွန်တော်တို့တပန်လဲလဲတဝဲလဲလဲနဲ့ဒီစစ်အာဏာရှင်တွေလက်ထဲမှာပဲနှီးမျိုးစုံနဲ့အကြောင်းမျိုးစုံနဲ့အမျိုးမျိုးအဖုံဖုံပြန်ပြန်ပြီးတော့ရောက်သွားတာကြီးပဲဖြစ်နေရတာတွေ့ရပါတယ်။ဥပမာကျွန်တော်တို့ဆိုရင်ကျွန်တော်တို့အဖိုးဘွားတွေလက်ထက်ကျွန်တော်တို့အဖေတွေလက်ထက်ကျွန်တော်တို့လက်ထက်ပြီးတော့အခုကျွန်တော်တို့ရဲ့သားသမီးတူတွေရဲ့လက်ထက်ဘလို့ပဲဖြစ်ဖြစ်ကျွန်တော်တို့ကတဝဲလဲလဲနဲ့ဒီစစ်အာဏာရှင်စနစ်ထဲမှာလဲလဲလဲပြီးပါလာတာကိုတွေ့ရတယ်။ဘာကြောင့်လဲဆိုရင်ဒီစစ်အာဏာရှင်တွေကအချိန်ဆွဲပြီးတော့ကစားတဲ့အကွက်ကိုတေးတေးချာချာတိထားလို့ဖြစ်ပါတယ်ဆင်း။ကျွန်တော်တို့ဥမာအနီးကပ်ဆုံးကျွန်တော်တို့ပြန်လို့ထလန်ကြည့်မယ်ဆိုရင်1988ကနေပြီးတော့ဒတိုင်းပြည်လုံးစုပူပြီးတော့တော်လှန်ပစ်ခဲ့တဲ့အခါမှာဘလို့ပဲဖြစ်ဖြစ်၄ချိန်တိုင်တိုင်အစိုးရစစ်အစိုးရ
အပြောင်းလဲဖြစ်သွားရတာမျိုးတွေရှိတယ်။အဲ့ဒီကနေပြီးတော့တကယ်တမ်းရလူဆဲဆဲဒီမိုကရေစီစနစ်တစ်ခုအပြည်ထောင်စုတစ်ခုအပေါ်ပေါက်လာမဲ့ဟာမျိုးကိုသူတို့ကစနစ်တကျအချိန်ဆွဲပြီးတော့မျိုးသားညီလာခံဆိုတာမျိုးကိုအနှစ်20လောက်ကြာအောင်လုပ်ပစ်တယ်။ပြီးတော့အဲ့ဒီကြားထဲမှာပဲသူတို့ကတတ်ဆရာရှိတဲ့လူကိုတတ်တယ်ဖမ်းဆရာရှိတဲ့လူကိုဖမ်းတယ်နိုင်ငံသားကိုထွက်ပြေးသွားရအောင်လှုပ်လိုက်တဲ့လူကိုလှုပ်လိုက်တယ်ဆိုတော့အမျိုးမျိုးနဲ့သူတို့ကအချိန်ဆွဲပြီးတော့အချင်းချင်းကြားထဲမှာလည်းအချိန်ဆွဲလာတဲ့အခါမှာသူတို့ကအချင်းချင်းကြားထဲမှာတက်ရှူပြီးတော့ဥပမာသဘောကဆိုရင်ကျွန်တော်တို့ဒီအမျိုးသားညီလာခံစစ်အစိုးရကလှုပ်တဲ့အခါမှာဒီညီလာခံဆိုတာတက်တဲ့နယ်ညီလာခံရှိတဲ့နယ်ဖွဲ့စည်းအုပ်ချုပ်ပုံအခြေခံကိုဒီစစ်အစိုးရချပေးတဲ့အတိုင်းလှုပ်တဲ့နယ်ဆိုတဲ့အဖွဲ့နဲ့မလုတ်တဘူးဆိုတဲ့အဖွဲ့နဲ့ပြန်လေတိုက်ထုတ်ရမယ်ဆိုရအလူအလိဒီကြားထဲမှာနီလန်ဘောင်းဆောင်အချင်းနေဘောင်းဆောင်ငင်းပွားစရာဘောင်းဆောင်တွေဖြစ်လာတာကိုတွေ့ရပါတယ်ဆိုအဲ့ဒီကြားထဲမှာပဲသူတို့ကအမြတ်ထုတ်ပြီးတော့သူတို့ကတော့စစ်တပ်ကအမြဲတမ်းစစ်အာဏာရှင်စနစ်ကိုကြာကြာတာပုံဖော်ထားပြီးသားဖြစ်တယ်သူတို့ကတဘိုတက်တဘိုဆင်းစနစ်နဲ့တွားပြီးတော့တသွေးတန်တမိတ်နဲ့ရအောင်လှုပ်သွားတဲ့အနေအထားရှိပါတယ်ခင်ဗျာဆိုတော့အဲ့ဒီလိုလှုပ်လိုက်တဲ့အတွက်ကျွန်တော်တို့က2020ခုအထိပါလာပြီးတော့အခုတခါ2020ခုကအာဏာသိမ်းလိုက်တာအခုဆိုရင်နှစ်နှစ်နဲ့ခွဲရှိပြီကျွန်တော်တို့တမရကြီး NUG ရဲ့တမရကြီးဘူဝါလရှိလာကသဲနေလှေအောင်မြင်းဆောင်မကြံတိုက်ထုတ်ကြပါဒီစစ်အာဏာရှင်တွေကိုလို့ကျွေးကြော်ပြီးတော့တိုင်းပြည်ပြည်သားတွေကိုပန်ကြားခဲ့တာဆိုရင်လည်းနှစ်နှစ်တင်းတင်းဒီလထဲမှာနှစ်နှစ်တင်းတင်းပြည့်ပြီဖြစ်ပါတယ်စက်တင်ဘာလ9ရက်နေ့ကနေသူကကြေညာခဲ့တာဖြစ်ပါတယ်ခင်ဗျာဆိုတော့အချိန်တခုကလာကြာလာတဲ့အချိန်မှာအမျိုးမျိုးအဖုံဖုံတွေဖြစ်လာတာကိုကျွန်တော်တို့စတင်တွေ့ရှိနေရပါတယ်ဆိုတော့တော်လှန်ရေးထဲမှာဆိုရင်လည်းကျွန်တော်တို့အားလုံးမျက်မြင်တွေ့ရမှာဖြစ်ပါတယ်တကယ်တမ်းမြေပြင်မှာတိုက်နေတဲ့တကယ်လက်နက်ကင်ပြီးတော့အသက်ကိုပေးပြီးတိုက်နေတဲ့အဖွဲ့တွေနဲ့နိုင်ငံတကာမှာရောက်ရှိနေတဲ့ထောက်ပံ့ပို့ဆောင်ရေးတွေလုပ်နေတဲ့အဖွဲ့တွေနဲ့အဲ့ဒီကြားတွေထဲမှာပဏိပခတွေနားလည်မှုလွဲတာတွေတန်တရားတွေအဲ့ဒီလိုမျိုးမျိုးစုံတွေကိုပေါ်ပေါက်လာတာတွေ့ရပါတယ်ဆိုတော့ဒီစစ်တပ်ကသူတို့တတ်မရှုပဲနဲ့တခုခုမလုပ်ပဲနဲ့တော့မှအချိန်ဆွဲထားရုံတတ်တတ်တခုလေးနဲ့ဒီကိစ္စတွေဖြစ်လာတာဖြစ်ပါတယ်ဆိုတော့အဲ့ဒီကြားထဲမှာမှသူတို့ငြင်းပွားစရာဖြစ်အောင်အချိန်နေဘောင်းစုံကိုသူတို့ဆက်လက်ဖန်တီးပြီးတော့အချိန်ဆွဲပြီးတော့အဲ့ဒီကြားထဲမှာအချင်းချင်းပြိုကွဲအောင်အချိုတက်ပြီးတော့နှီးမျိုးစုံနဲ့ကစားလာတဲ့အခါမှာကျွန်တော်တို့ကနောက်ထပ်ဒီတော်လှန်ရေးဤပြီးတော့နောက်တစ်ပတ်လည်သွားပြီးတော့နောက်ထပ်10နှစ်လောက်သာကြာလာလို့ရှိရင်အဲ့ဒီမှာပေါ်ပေါက်လာမဲ့လူငယ်လေးတွေကလေးတွေအကြီးလာတဲ့အခါသူတို့ကဒီ2020ခုနှစ်ကနေစပေါ်လာတဲ့ຫນွေဦးတော်လှန်ရေးကိုအခုຫນွေဦးတော်လှန်ရေးကလူတွေက88ကတော်လှန်ရေးသမားတွေကိုမေးခွန်းထုတ်တယ်လို့မယုံတော့တယ်လို့တန်တရားတွေဖြစ်တယ်လို့အဲ့လိုပဲပြန်ပြီးတော့ဖြစ်လာမှာဖြစ်ပါတယ်ခင်ဗျစစ်တပ်ကတော့ပြောင်းသွားမှာမဟုတ်ပဲနဲ့မင်းအောင်လှိုင်တည်သွားမင်းအောင်လှိုင်ပြုတ်ကျသွားရင်တော့မှသူတို့မှနောက်ထပ်မင်းအောင်လှိုင်ပေါင်းများစွာနေဝင်ပေါင်းများစွာဆက်လက်မွေးထုတ်ပြီးတော့အဆင်သင့်ရှိနေပြီးသားဖြစ်ပါတယ်ဆိုတော့စစ်တပ်ကတဒတ်ထဲတသွေးတန်တမိတ်နဲ့တွားနေတယ်ကျွန်တော်တို့ဒီမှာကအစုစုအကွဲကွဲအသေးသေးလေးဘောင်းစုံနဲ့ကျွန်တော်တို့ကဆင်တကောင်ကိုပြည့်ဝစိတ်ကြီးသေးလေးတွေဝိုင်းကိုက်နေတယ်လို့အနေအထားမျိုးဖြစ်နေတဲ့အတွက်ဒီအချိန်ဆွဲထားခြင်းကာလမှာနောက်ထပ်တစ်နှစ်နှစ်နှစ်သာဆိုလို့ရှိရင်ကျွန်တော်တို့က1988ကနေပြီးတော့ရန်လျာတပတ်လည်ပြီးတော့ဆွဲပါလာသလိုပဲဒီ2020ခုကစခဲ့တဲ့ຫນွေဦးတော်လှန်ရေးကလည်းအခြေအနေအန်ဒီရဲ့အထူးကြီးလာတာကိုတွေ့ရှိရမှာဖြစ်ပါတယ်ခင်ဗျာနောက်ဒီအပြင်နောက်တစ်ခုကျွန်တော်တို့ကပို့ပြီးတော့စိုးရိမ်စရာကောင်းတာကမြန်မာပြည်ရဲ့အရေးကိုကျွန်တော်တို့မြန်မာပြည်ရဲ့လွတ်မြောက်ရေးမြန်မာပြည်ရဲ့ဒီမိုကရေစီအရေးအထူးသဖြင့်ဒီစစ်အာဏာရှင်စနစ်တွေပြုတ်ကျတဲ့အရေးကိုကျွန်တော်တို့အားကိုအားထားပြုနေတဲ့အာကိုမိခဲ့ကြတဲ့အခုထိတဲ့အာကိုနေတော့ဖြစ်တဲ့ကမ္ဘာကုလသမဂ္ဂတို့အမေရိကန်တို့အနောက်နိုင်ငံတွေတို့အာဆီယံတိုင်းပြည်အစရှိသဖြင့်အဲ့ဒီနိုင်ငံတကာတို့ရဲ့အကူအညီတွေအထောက်အပံ့တွေပံ့ပိုးမှုတွေကိုပြီးတော့အထူးသဖြင့်ဆိုရင်ဒီ NUG အစိုးရကလည်းနိုင်ငံတကာစီမံကုလသမဂ္ဂစီမံအတိအမှတ်ပြုခံရခြင်းတွေဆိုတော့အဲ့ဒီလမ်းကြောင်းပေါ်ကိုပဲတွားပြီးတော့သူတို့ရဲ့အာယုံကအဲ့ဒီပုံမှာအများကြီးအာယုံစူးစိုက်လာတဲ့အခါမှာကျွန်တော်တို့ပြည်တွင်းမှာတကယ်တမ်းတိုက်ဖို့လိုနေတယ်ပြည်တွင်းမှာတကယ်တမ်းလုပ်ရမယ့်အင်အားတွေ
အဲ့ဒီဟာတွေကိုတိဆောက်ဖို့ကျော်ရဲလာတာကိုတွေ့ရမှာဖြစ်ပါတယ်ခင်ဗျာ။ဆိုရင်ဒီဟာလည်းအထူးအန်တွေကြီးတဲ့အချက်ဖြစ်ပါတယ်။ဘာလို့လဲဆိုရင်ဒီအပြင်ကဘာကနေပြီးတော့ကျွန်တော်တို့အမေအာမြန်မာပြည်ကိုမြင်တဲ့အမြင်ကဒီမြန်မာပြည်ရေးကမင်းတို့ဟာမင်းတို့စည်ရင်ရှင်းရမယ့်ဟာသာဖြစ်တယ်ဆိုတော့အခုထပ်ခါတလဲလဲပြောလာတာကိုတွေ့ရပါတယ်ခင်ဗျာ။မြန်မာပြည်ရေးက internal problem ဒီမင်းတို့ဟာမင်းတို့အိမ်ထဲမှာဖြစ်တဲ့ကိစ္စမင်းတို့ဟာမင်းတို့နိုင်အောင်ရှင်းလိကွာဆိုတော့အဲ့ဒီဟာကိုပဲသူတို့ထပ်ခါတလဲလဲပြောင်ပြောင်တင်းတင်းအာတင်လာတာတွေ့ရပါတယ်အခုဆိုရင်မနေ့ကဒီဘယ်ဒီထိုင်းနိုင်ငံမှာကျွန်တော်တို့မကြသေးခင်ကမှရွေးကောက်တင်မြှောက်လိုက်တဲ့အစိုးရသက်အဖွဲ့ရဲ့ဒုတိယဝန်ကြီးချုပ်လည်းဖြစ်တယ်နိုင်ငံခြားရေးဝန်ကြီးလည်းဖြစ်တယ်ပြီးတော့ဒီလူဟာဖန်ပရီလို့ခေါ်ပါတယ်ဒီထိုင်းနိုင်ငံရဲ့ဒုတိယဝန်ကြီးချုပ်နိုင်ငံခြားရေးဝန်ကြီးပြီးတော့ထိုင်းနိုင်ငံကဘလို့အဆင့်ထိစ조사ထားလဲဆိုရင်လာမဲ့88ကြိမ်မြောက်ကမ္ဘာကုလသမဂ္ဂအထွေထွေညီလာခံမှာကမ္ဘာလူအခွင့်အရေးဆိုင်ရာနေရာကိုထိုင်းနိုင်ငံကရရှိအောင်လို့စ조사ဖို့အတွက်လာကြမှာဖြစ်ပါတယ်ခင်ဗျထိုင်းကကမ္ဘာကုလသမဂ္ဂမှာလည်းနေရာတစ်နေရာရဖို့အတွက်သူတို့အသေးအံ조사နေတာတွေ့ရပါတယ်အဲ့ဒီနေရာကိုသူတို့လွန်ခဲ့တဲ့တစ်ခေါက်က조사တော့မရခဲ့ပါဘူးဒါပေမဲ့ဒီအချိန်မှာသူတို့ချက်မှန်조사မယ်လို့လာကြမှာဖြစ်ပါတယ်ခင်ဗျဆိုတော့ဒီထိုင်းနိုင်ငံရဲ့ဒုတိယဝန်ကြီးချုပ်နိုင်ငံခြားရေးဝန်ကြီးလည်းဖြစ်တယ်ရှင်းရှင်းပြောရရင်အခုလက်ရှိတက်လာတဲ့ခိုင်းအစိုးရအစ်စ်ဆိုအနီးကပ်ဆုံးမြန်မာပြည်နဲ့အနီးကပ်ဆုံးကျွန်တော်တို့ရေဥတော်လှန်ရေးအတွက်အရေးအပါဆုံးအိမ်နီးချင်းတူဖြစ်တယ်လို့ပြောလို့ရပါတယ်ဆိုတော့သူတို့ကဒီထိုင်းနိုင်ငံခြားရေးဝန်ကြီးကဘာပြောလိုက်လဲဆိုတော့မြန်မာပြည်အရေးကိုမြန်မာဒေသရှင်းရမယ်မင်းတို့အဲ့ဒီပြဿနာမင်းတို့ပြဿနာဖြစ်တယ်ငါတို့ကတော့ဝိုင်းဝန်းကူညီမယ်ဝိုင်းဝန်းဖြေရှင်းဖို့စဉ်းစားမယ်ပြီးတော့ထိုင်းကလည်းအာဆီယံကတွားနေတဲ့လမ်းကြောင်းလေးတစ်ပိုင်းငါတို့ကိုယ်တိုင်လည်းတီးတက်အဲဝိုင်းပြီးတော့ကြည့်ပေးမယ်ဆိုတဲ့သဘောပြောပါဒါပေမဲ့သူပြောချင်တဲ့သဘောကတော့မင်းတို့ဟာမင်းတို့ရှင်းကြအဲ့တော့ဘသူပဲရှင်းရှင်းဘသူပဲနိုင်နိုင်အတွင်းထဲမှာမြန်မာပြည်ထဲမှာအနိုင်ရတဲ့လူကအနိုင်ရမှာဖြစ်ပါတယ်ဆိုတော့နိုင်ငံတကာအနေနဲ့ကမ္ဘာကုလသမဂ္ဂအနေနဲ့ဘယ်တိုင်းပြည်အနေနဲ့မှဘာမှမလုပ်ပေးနိုင်ဘူးဆိုတာကျွန်တော်တို့ကထပ်မံထပ်မံပြီးတော့မြင်လာပြီလို့ပြောလို့ရပါတယ်ဆိုတော့သူတို့တွေဘာလက်နဲ့အကူအညီအမေရိကန်ဆိုရင်လည်းဒီ NDAA လို့ခေါ်တဲ့အတန်းပေါင်းမြောက်ရွာစွာပါတဲ့အကူအညီတွေပေးမယ်ဆိုပြီးတော့ဥပဒေတွေထဲမှာထည့်ရေးတယ်သို့တော်ညာလည်းပဲတကယ်တမ်းကျတော့လက်နဲ့ခဲရိုင်းမိကြောက်ဆိုတဲ့လူသေးသေးနိုင်တဲ့ဟာမျိုးတွေငါတို့မကူနိုင်ဘူးအဲလိုဟာမျိုးတွေနဲ့ပဲချင်းကပ်လာတာကိုတွေ့ရပါတယ်ခင်ဗျဆိုတော့ဘလို့ပဲပြောပြောနိုင်ငံတကာကမ္ဘာကုလသမဂ္ဂအိမ်နီးချင်းနိုင်ငံတွေအားလုံးကတော့အထဲထဲမှာကိုယ်ဇလန်းကိုကိုရှင်းရတော့မယ်ဆိုတဲ့ပုံစံမျိုးကိုပဲဥတည်ပြီးတော့တွန်းနေတာတွေ့ရပါတယ်ခင်ဗျဆိုတော့ကျွန်တော်တို့ကအခု NUG အပါအဝင်တကယ်အစိုးရအဖွဲ့အစည်းစဉ်ပြိုင်ထောင်ထားပြီးတော့ကျွန်တော်တို့စစ်ဆိုးရကိုပြုတ်ကြအောင်လုပ်မယ်အဖွဲ့အစည်းတွေအလုံးကပြည်ပမှာရောက်နေပြီးတော့တကယ်တမ်းအဲ့ဒီထဲကထဲထဲဝင်ဝင်အလုံးခေါင်းဆောင်ထိပ်သီးခေါင်းဆောင်အလုံးကလည်းပြည်ပနိုင်ငံအသီးသီးမှာပြေပုံပြီးတော့နိုင်ငံတကာရဲ့အကူအညီကိုပဲလိုက်ရှာနေရတာကိုတွေ့ရပါတယ်နိုင်ငံတကာရဲ့အတိအမှတ်ပြုခြင်းခံရမှုကိုပဲသူတို့ကလိုက်နေတာကိုတွေ့ရပါတယ်ဆိုတော့အဲ့ဒီဟာကကိုရှော့ပြီးတော့ပြည်တွင်းထဲမှာတကယ်တမ်းဘလို့တိဆောက်ပြီးတော့ပြည်တွင်းထဲမှာရှိသမျှလက်နက်ပေါင်းစုံကိုဘလို့ရအောင်ကိုယ့်လက်နက်ဖြစ်အောင်လုပ်မလဲဆိုတော့အဲမူမျိုးနဲ့စနစ်တကျတိုင်းပြည်ထဲမှာပြန်လည်ပြီးတော့တိဆောက်ပြီးတော့စစ်အာဏာရှင်စနစ်ကိုနဖူးတွေဒူးတွေတကယ်တမ်းတိုက်ဖို့အဲ့ဒီအခြေအနေမျိုးတစ်ခုကိုမဖန်တီးနိုင်ဘူးဆိုရင်တော့နိုင်ငံတကာကဘာမှမတတ်နိုင်ဘူးဆိုတာမျိုးကိုကျွန်တော်တို့မြင်တွေ့နေရတာဖြစ်ပါတယ်ဆရာအနေနဲ့လည်းဆရာစီရေးပိုင်းဆိုင်ရာတွေကိုလည်းဒီတော်လှန်ရေးပိုင်းဆိုင်ရာတွေကိုလည်းဆရာကိုယ်တိုင်ပါဝင်ဘူးရဲ့ဆိုတော့အဲ့ဒီအကြောင်းတွေကိုလည်းဆက်လက်ဝေဖန်သုံးသပ်ပေးပါဦး။ဟုတ်ကဲ့ဆရာကျေးဇူးတင်ပါတယ်ဆရာပြောသွားတာလည်းတို့ကိုပြည့်စုံခဲ့ပါတယ်။ဟုတ်ကဲ့ခုနဆရာပြောသွားသလိုဒီနိုင်ငံတကာကဘာကအတိမတ်ပြုဖို့အဲ့ဒီအရွယ်ဘက်ကိုသွားနေတယ်ဆိုတော့ဒီဘက်မှာစီးအာနေချက်တွေပေါ်လွင်လာတယ်။ပြီးတော့စီးဆိုတာရေးဖို့တရားဝင်စာဝတ်နေဖို့လေဆရာရေးဖို့တရားနဲ့တူကသုံးဖို့သူ့ရဲ့ဟိုလက်ကျင့်နိုင်ဖို့သူဘလောက်ထိစိုက်တိုက်နိုင်မလဲဆိုတော့ဟာကိုအဲ့ဒီမှာငွေအပိအယူတွေငွေသွင်းတာတွေပစ္စည်းပို့တာတွေနဲ့ပတ်သက်ပြီးတော့ဒီနေ့မှာအဂတိလိမ့်စားတာတွေငွေတွေကိုသုံးပလိုက်တာတွေစစ်သားတွေအတက်တင်တန်းစီပို့တာကိုတချို့ကဖျက်ဆားတာတွေအဲ့လိုဟာတွေအွန်လိုင်းထပ်မှာဘလူးပြန်လာတော့ကျွန်တော်တွေ့ရတယ်။ဟ
ဟုတ်ဒကဲ့ါကိုတမန်ခံဆန်ကဆိုပေမဲ့ဒါလည်းဒီတော်လန်ရဲ့အဖွဲ့အစည်းတစ်ခုကိုပုံရိပ်ကိုလုံးဝကျဆင်းသွားစေတာပေါ့ဆရာပြီးတော့အဲ့ဒီမှာဖောက်ပြန်မှုတွေဖြစ်တယ်ဟာဒီကောင်တွေကငါတို့ပေါင်းလို့မရဘူးကွာဒီကောင်တွေကငါတို့ကဒီမှာမြေပြင်မှာအသက်ကိုရင်ပြီးတိုက်မဲ့လူတွေသူတို့ကငါတို့ကိုပေးတဲ့ပတ်စံရိုက်ခါလေးတွေကိုရာရှင်လေးတွေကိုတော့သူတို့ဖျက်ဆတယ်ဆိုတော့အဲ့ဒီမှာဟိုယုံကြည်မှုကိုတိစောက်လို့မရတော့ဘူးဆရာဒါတော်လန်ရဲ့တဲ့မှာတို့ကြောက်ဖို့ကောင်းတဲ့အချက်တွေဖြစ်တယ်တို့တရုတ်ပြည်မှာကျွန်တော်တို့တိရတလောက်လူမျိုးမတူအယောင်အသွေးမတူကိုယ်ကိုယ်တည်းဘာသာမတူတဲ့အကိုဥက္ကဋ္ဌကြီးမိုးစင်းလုံးကနေပြီးတော့အယောင်အသွေးပြောင်းလိုက်တာရင်ကြီးမုံတော်လိုင်းဆိုပြီးတော့စတင်ပြီးတော့သူလှုပ်လိုက်အဲ့ဒီမှာကျွတ်ကျွတ်တန်းနဲ့ပါလာတယ်ရန်သူလက်နဲ့ကိုယ်လက်နဲ့ရန်သူကြည်ဆန်ကိုကြည်ဆန်ကြည်ပေါက်လူရောက်ဆိုတာလေးတွေကိုကျွတ်ကျွတ်တန်းနဲ့တိုက်လိုက်ကြတယ်အဲ့ဒီအချိန်မှာဒီအော်တိုလက်နဲ့တွေမရှိဘူးဆိုတော့ဒီတခါပြစ်ရိုင်ဖယ်တွေဆိုတော့ကြည်ပေါက်တဲ့အချိန်မှာလူရောက်နိုင်မယ်လေအခုအော်တိုကင်တတ်တဲ့အချိန်မှာကြည်ပေါက်တိုင်းလူမရောက်နိုင်ဘူးဆိုလိုတာကဒီ theory ကတချိန်တုန်းကကဘာကြီးမတိုးတက်ခင်မှန်ကောင်းမှန်နိုင်ပေမဲ့အခုအော်တိုကင်နေတဲ့လူတွေနေပညာတွေမြင့်မြလာတဲ့အချိန်မှာ drone တွေမြင့်မြလာတဲ့အချိန်မှာမြေပြင်ကသတင်းတွေကိုလူတွေထောက်လန်းစရာမလိုဘဲခေါင်းဝင်ဟင်ပေါ်ကပဲ drone တွေသွားပြီးဖွက်ပြီးတော့စစ်လက်နက်အချက်အလက်တွေသတင်းတွေယူလို့ရနိုင်တဲ့အချိန်မျိုးမှာဟိုအဲ့ဒီခက်တွေကမမင်းတော့ပါဘူးဆိုတော့ဆိုဗီယက်ကနေပြီးတော့နေပညာအများကြီးတင်လာတဲ့စက္ကစတွေရဲ့ပညာတွေနဲ့ဒီဘက်မှာ PDF တွေတခြားသောလက်နက်ကင်တွေတင်ထားလာတဲ့ဒီစစ်ဗျူဟာတွေနဲ့နှစ်ဖက်ထိတွေ့တဲ့အချိန်မှာဒီအချိန်မှာဆေးလုံးညီညွတ်မှုဟာအဓိကအာသာချက်တွေကိုပြတယ်တို့အားနည်းချက်တွေကဘာလဲဆိုယုံကြည်မှုတို့လေစက္ကစအစိုးရဟာကြီးစားစစ်တပ်တွေဖြစ်တယ်တို့ရှမ်းရှင်းကရှင်မွန်အပါဝင်ဒီ PDF ဆိုဆိုနေဦးတွလိုင်းရဲ့မှာပါတဲ့လူတွေဆိုသူတို့ဟာကြီးစားတွေမဟုတ်ဘူးသူတို့ကယုံကြည်မှုနဲ့အသက်ကိုစွန့်တယ်။ဟိုပုဂ္ဂိုလ်တွေကလက်စာရပြီးတော့အသက်ကိုစွန့်တယ်။မတူညီတဲ့အချက်တွေရှိနေစေ။နောက်အာသာချက်အနည်းချက်ကိုအတိကထင်ပေါ်အောင်ပြီးတော့ဒီနေရာမှာအင်ဂျူကြီးအစိုးရအနေနဲ့မဟာမိတ်တွေအများကြီးတည်ဆောက်ဖို့လို့ခုနကကျွန်တော်ပြောခဲ့သလိုပေါ့လေမိမိကိုယ်ကိုတည်အောင်ပထမဆုံးတန်းမယ်။အတွေ့အကြုံတွေအကုန်လုံးတပ်ပလိုက်ရမယ်။ပြီးမှတခါတူလန်ရဲ့အထက်မှာမင်းရှုတန်းစင်ပေါ်လာလို့ရှိရင်တခြားသောလက်နက်ကင်တွေကိုဥပမာအင်ဂျူကြီးအစိုးရထက်မှာတခြားဒီမြန်မာနိုင်ငံထဲမှာရှိတဲ့လူအကုန်လုံးကိုပါလာရမယ်။ချမ်းရှင်းကရှင်မွန်ရခိုင်စားတို့ဒီအစိုးရတရညွန်မုံအစိုးရကိုငါတို့ဒီလိုပုံဖုံနေပြီ။ငါတို့ရဲ့အောက်မှာတပ်တွေကဒီလိုလုံနေတယ်။အင်ယူဂျီအစိုးရကိုတောင်းအလေးကျသဘာဝတရားမွန်ကတာဝန်ယူတယ်၊ကရှင်ကတာဝန်ယူတယ်၊ရခိုင်ကတာဝန်ယူ၊ရှမ်းကတာဝန်ယူ။အဲ့လိုအမြင်တွေနဲ့ဒီဘက်မှာတိုက်တဲ့ပုံစံနဲ့ adjust ဖြစ်လို့ရှိရင်တသွေးတဲ့သာသာလေးဖြစ်လို့ရှိရင်စစ်အာဏာရှင်အမြဲပြုတ်ကြမှာပဲဆရာ။ခုနဆရာပြောခဲ့သလိုဟိုဒီလိုမဟုတ်ပင်တဲ့နေပညာတွေဘလောက်ပင်တိုးတက်ပါစေနှစ်ဖက်လုံးကနေပညာတွေတိုးတက်နေတယ်ပျောက်ကြားစစ်အသွင်အသွင်ပြောင်းမယ်ဆိုတော့ပြည်သူတွေနာတာလေးရှိတယ်လို့ဒီပျောက်ကြားစစ်အသွင်ပြောင်းမယ်စစ်တပ်ကိုစနစ်တကျလက်ကျင့်ပြုစုပြောထောင်မှုတွေနဲ့ရိုက်ခါတွေသူတို့စစ်သားတွေစစ်တပ်မကြစေဖို့စစ်သားတွေတိုက်ရိုက်ခိုက်ရ fighting stand ဆိုတဲ့ဒီအဆင့်တွေမိဖို့အတွက်တကူတကောက်ကိုလက်ကျင့်ပေးရတာရှိတယ်ဆရာတော့ခုက social media ဆိုတော့ဒီဘက်မှာစက္ကစရဲ့အတုံးလုံးပြူဟာကရှာလိုက်အဲဒီဘက်မှာစက္ကစကိုတကထောက်ခံတဲ့ခရိုနီအဖွဲ့တွေရှိတယ်စက္ကစကိုလုံးဝကြားကန်ပေးထားတဲ့ဒနရှင်လူအတိုင်းဝန်းတွေရှိတယ်တထေးတကြွတွေရှိတယ်ဒီလူတွေကဒီစစ်အာဏာရှင်အမြင့်မပြတ်ဖို့စစ်အာဏာရှင်တည်တည်ပြည့်သူတို့မှာစီးပွားရေးလုပ်ငန်းတွေလေပတ်နေတယ်သူတို့ပိုင်ဆိုင်မှုတွေအများကြီးဖြစ်နေတယ်သူတို့ဟာနိုင်ငံတကာနဲ့ကုမ္ပဏီကူးစက်ရောင်းဝယ်နေရတဲ့အောင်မြင်နေတယ်ဆိုတော့သူတို့ဟာစစ်အာဏာရှင်ဖြစ်ဖြစ်အင်ယူကြီးအစိုးရဖြစ်ဖြစ်အဲ့ဒါတွေကိုသူတို့ကတိုက်ဆိုင်ဝင်စားမှုကျွန်တော်မတွေ့ရဘူးဟိုအာဏာရှင်ဘယ်သူပဲအာဏာရပါစေဘယ်သူတည်တည်ငတင်းမှန်ရင်ပြီဆိုငါတို့ရဲ့စီးပွားရေးစနစ်တွေငါတို့လုပ်ငန်းတွေငါတို့ရဲ့စိတ်ယုံအလုပ်ယုံတွေလေပတ်နေမယ်ဆိုရင်ဘာမှဖြစ်စရာမလိုဘူးဒီတိုက်နေတဲ့ခလေးတွေခဏကြာရင်ဆရာပြောသူလိုမိုးသွားမယ်ဆိုတာလေးတွေအတွေးခုနဲ့ရောက်နေတဲ့အချိန်မှာဒီလူထုကိုအသေးတက်ဖို့အတွက်အသက်တပံအတွေးခုတွေပြန်လည်မွေးဖောက်ဖို့စနစ်တကျဒီ navy ဟာတို့ကန်တူရမယ်လို့ဒီနေရာမှာကျွန်တော်ကလည်းယူဆတယ်ဆရာအဲ့လိုယူဆအဲ့လိုကျွန်တော်ယူဆချက်တွေအတိုင်းသာသွားမယ်ဆိုရင်ဒီနေရာမှာရဟန်းရှင်တို့ပြည်သူတွေကိုလည်းအကုန်လုံးမိမိဘဝကိုအသေးတက်ပြီးတော့အသက်တပံတူလိုင်းထဲမှာပြန်လည်မွေးဖွားအောင်ဒီစစ်အာဏာရှင်ဟာခက်ဆက်ဆက်ဒီလိုပဲလုပ်တယ်ဒါကိုကျွန်တော်တို့ဒီလိုပဲလုပ်တဲ့ဆိုရင်အယူဆအတွေးခေါ်တွေကအားကြီးလာမယ်ဆိုလို့ရှိရင်ဒီဓမ္မကအမင်းအောင်မြင်မယ်လို့ကျွန်တော်ယူဆရတယ်ဆရာယူလင်းယုံကြည်ပါတယ်အဲ့အဲ့လိုမဟုတ်ဘဲနဲ့
တို့လိုတို့လိုတန်တရားတွေဖြစ်လာမယ်တို့နိုင်ငံတကာဆရာပုဒ်လိုကုလသမဂ္ဂဟာလေတကြံအမြောက်လိုပဲအကြောင်းအရာတစ်ခုမှစကားတစ်ခွန်းပြောလိုက်မယ်ဘာမှထိထိဝင်ဝင်ကူညီပေးတာတွေမရှိဘူးဘာမှစစ်လက်နဲ့ပစ္စည်းတွေထောက်ပံ့တာမရှိဘူးတကယ့်ကွန်မန်ဒိုသင်တန်းတွေပေးတာတွေမရှိဘူးဆိုရင်ဒီစစ်အာဏာရှင်ကခုနကတက်ဆိုးရှည်လာခဲ့တို့88မှာကျွန်တော်တို့ကိုယ်တိုင်ပါဝင်တဲ့တိုက်ပွဲတွေကျွန်တော်တို့ကိုယ်တိုင်ပါတဲ့လူတွေနိုင်ငံတကာရောက်တော့တဲ့အချိန်မှာသူတို့ကဒုက္ခတွေကတ်တယ်နဲ့အငြင်းသာသူတို့မိသားစုတွေကောင်းစားရေးသူတို့မိသားစုနဲ့ဆက်သွယ်ပြီးတော့မိသားစုရဲ့ထမင်းဝရေးကိုပဲပြန်စဉ်းစားလိုက်တယ်အဲ့ဒီအချိန်မှာ NUG ကိုအစိုးရလို့ NUCG ဆိုတဲ့အစိုးရတစ်ခုအမေရိကန်မှာရှိခဲ့ဒေါက်တာဆင်ဝင်းနဲ့ဦးဆောင်တဲ့အဖွဲ့အဲ့ဒီအဖွဲ့တွေကလည်းဘာမှမမြင်နဲ့ချိန်ဆမှုမရှိဘူးသူတို့ကသူတို့ပြန်တဲ့အတိုင်းဝိုင်းတွေ VIP တွေငါတို့က government ဆိုပြီးတော့အဲ့ဒီအင်္ဂလိပ်နဲ့နေလိုက်တဲ့အချိန်မျိုးမှာမြန်မာရှိတဲ့လူတွေနဲ့ပြင်ပကဘာမှာရှိတဲ့လူနဲ့ဒီအသုံးလုံးပြောတာထဲမှာစကားစကားအရှင်ဆွေးလိုက်တဲ့အချိန်မှာဆရာပြောတယ်လို့အကုန်လုံးကိုတော်လိုင်းရင်ဟာတစားစီတစားစီကြဆုံသွားတာတွေကိုကျွန်တော်ကိုတွေ့မြင်မြင်တွေ့လေတချို့ဆိုရင်တော်လိုင်းရေးဆိုရင်လုံးဝမယုံကြည်ဘူးဟာထားပါတော့ကွာအဲ့ဒါလေဟုတ်ပါရှင့်အဲငါတို့ကအဲ့လူ88မှာငါတို့ပညာရေးဆုံးရှုံးခဲ့ရတယ်ငါတို့မိသားစုနဲ့ကွေးခဲ့ရတယ်ထောင်သွင်းမှာငါတငယ်ချင်းတွေအသေးစိုးတွေနဲ့တည်ခဲ့ရတယ်ဒါပေမဲ့ငါတို့ကညီညွတ်မှုကိုတိစောက်လို့မရဘူးအဲ့ဒီမှာဘာလို့ဆိုတော့ဒီအတ္တဆန်တဲ့တော်လိုင်းရေးတွေပညာတတ်အတိုင်းဝန်းကအုပ်ချုပ်မယ်ဆိုတဲ့အတွေ့အကြုံဟာပညာမတတ်တဲ့လူကဘာမှလုပ်လို့မရဘူးပညာမတတ်တဲ့လူတွေသူ့နေရာနဲ့သူအသုံးချလို့ရတယ်စောက်နေရစောက်တူနေရတူအဲ့လိုဗျူဟာမျိုးကိုရှာနိုင်မယ်ဆိုရင်တော့စကားစဟာမကြခဲ့လုံးဝကိုနိုင်ထိတန်တော့မှာပါ public ဆိုတော့စက်စစ်အာဏာရှင်စနစ်ကြီးပေါ်တဲ့လိုင်ဘီးယားနိုင်ငံမှာဂဒါဖီလို့တော့ပုတ်ကူတွေတော့ဆရာလမ်းဘေးမှာအသေးဆုံးနဲ့တည်သွားခဲ့ဟုတ်ပါအီရန်နိုင်ငံမှာရှိတဲ့ဆာဒမ်ဟူစင်တောင်မှနောက်ဆုံးစစ်အာဏာရှင်လက်ထက်ဟာကမ္ဘာကြီးမှာစစ်အာဏာရှင်တွေတဖြုတ်ဖြုတ်တဖြုတ်ဖြုတ်ကြဆင်းအောင်လုပ်နေတယ်အဲ့လိုလုပ်နိုင်တာကိုအတုမယူပဲကျွန်တော်ညီညွတ်မှုကိုရှင်းမရှုပဲငါမြင်ငါဆိုင်စကမ်းရောက်ပေါ့နိုင်မယ်ဆိုတူတူငါတမင်းသွားနိုင်မယ်ဆိုတော့အသက်ပေးထားတဲ့ PDL လူတွေအသက်ကိုပမာဏမထပ်ပဲတိုက်မယ်ဆိုတဲ့ legend ထားတဲ့ပုံကိုယ်တွေအချိန်တွေသူတို့ရဲ့စိတ်ကူးစိတ်သားတွေသူတို့ရဲ့ပေးဆက်ထားတဲ့အချိန်တွေကိုသေးသေးရေသန်သလိုဖြစ်တော့မယ်ရှုံ့ရှားသလိုဖြစ်တော့မယ်သူတို့ကိုကိရဲ့သလိုဖြစ်တော့မယ်ခုနဆရာပြောတဲ့မင်းခွန်ထင်မှာအရင်တော့ကတော်လိုင်းသမားတွေကို88ကတော်လိုင်းသမားတွေကမေးတယ်ခင်ဗျားတို့အသက်ကြီးတွေကွန်မြူနဲ့အတွေ့အကြုံနဲ့လှုပ်လာတာဘာမှမမအောင်မြင်ဘူးကျွန်တော်တို့88မှာကျွန်တော်တို့ကခေတ်ပညာတက်တွေဆိုတော့88ခေတ်ပညာတဲ့လူတွေစကားစကားကိုတိုက်တဲ့အချိန်မှာလေအများကြီးအရှုံးကြီးရှုံးသွားတယ်အဲ့တော့အခုမျိုးတူလိုင်းရဲ့ကလူတွေက88ကလူတွေကိုမေ့ရကိုဆရာပြောတော့ခင်ဗျားတို့88ကမျိုးဆက်တစ်တွေကဘာတွေလုပ်နိုင်ခဲ့သလဲနိုင်ငံကိုပြောင်းလဲအောင်လုပ်နိုင်ခဲ့သလားတိုင်းရင်းသားဒေသမှာမွေးတင်နေတဲ့လူတွေကိုခင်ဗျားတို့ဘာတွေလုပ်နိုင်ခဲ့သလဲအဲ့လိုမေးခွန်းတွေပဲရှိတယ်အဖြေဟာလုံးဝမရှိဘူးဆရာအဲ့တော့ခုမျိုးတူလိုင်းရဲ့ဟာလေအောင်မြင်အောင်လုပ်ရင်လုပ်မလုံးရင်အနာဂတ်လာမယ့်မျိုးဆက်တက်ကခင်ဗျားတို့ຫນွေဥတွလန်ရေးကဘာတွေလှုပ်ပေးခြင်းနိုင်တယ်လဲတိုင်းပြည်ကိုပြုပြင်ပြောင်းလဲနိုင်ခဲ့သလားတိုင်းရင်းသားဒေသနဲ့နေဆက်ဒေသမှာငုံနေတဲ့အမေတွေရင်ဖတ်ဗလာနဲ့တောင်းပြောက်တဲ့အမေတွေအဖေပြောက်တဲ့သမီးတွေမတင်းကျပ်ခံတဲ့လူတွေမျိုးနေစုတဲ့သူတို့ရဲ့အခွင့်အရေးတွေခင်ဗျားတို့ဘာတွေလှုပ်နိုင်ခဲ့တယ်လဲနိုင်ငံတကာမှာတော်ရီတို့ခင်ဗျားတို့ government ဆိုပြီးကျင်ရလိုက်မယ်အေယာကွန်အောက်မှာစင်ခံပြီးတော့ခင်ဗျားတို့နေမယ်ဆိုရင်တော့ဒီတော်လိုင်းကဘေးတော့အောင်မြို့တို့ကျွန်တော်တို့ဆရာတို့ပြောသွားသလိုအတုံးလို့ကစားကွက်အောက်မှာမြို့တော်လိုင်းခိကနိုင်ငံဆုံးသွားမယ်လို့ကျွန်တော်ကတော့အဲ့လိုလိုယူဆတယ်ဆရာအဲ့လိုနောက်ဆုံးအနေနဲ့ပို့လေဆရာအတုံးလုံးပြူဟာဂျာကအတုံးလုံးကစားကွက်ဂျာကမြို့တော်လိုင်းခိအောင်မြင်ဖို့အတွက်အဓိကအချက်လေးတွေကိုပြပြနဲ့နိုင်ငံဆုံးရအောင်ပါဆရာဟုတ်ကဲ့ဆရာဆရာခုနကပြောပြသွားတာအရင်ထဲထဲမှာရှိပါတယ်။အဲ့ဒီထဲမှာမှာကျွန်တော်တို့ကဒီမြေဥတော်လှန်ရေးကြဆုံးသွားနိုင်တယ်ဆိုအဲ့ဒီအချက်ကိုတော့ကျွန်တော်တို့ကဘယ်လိုနည်းနဲ့မှလက်ခံလို့မဖြစ်ဘူးပေါ့လေ။ဆိုတော့ဒီကြဆုံးသွားနိုင်တယ်လို့ကျွန်တော်တို့ပြောရခြင်းအကြောင်းရင်းကကျွန်တော်တို့ရဲ့စေတနာကျွန်တော်တို့ရဲ့တကယ်ဖြစ်လို့တဲ့ဆန္ဒကဒီမြေဥတော်လှန်ရေးမြန်မာပြည်သူပြည်သားတွေအောင်မြင်ပြီးတော့စစ်အာဏာရှင်စနစ်အမှန်ပြုတ်ကျသွားဖို့အတွက်လိုလားခြင်းဖြစ်ပါတယ်။ဆိုတော့အဲ့ဒီရန်တရားအဲ့ဒီအခြေအနေတစ်ခုကိုရောက်ဖို့အတွက်အခုတကယ်လက်တွေ့ပဂတိအနေအထားမှာကအသုံးလုံးယူဟာလို့ကျွန်တော်တို့အမြဲတမ်းမြင်တွေ့သုံးသပ်ထားတဲ့အချိန်ဆွဲခံရပြီအချိန်ကြာလာပြီဆိုရင်အလိုအလျောက်မိမိတို့အတွင်းထဲမှာကဖြစ်ပေါ်လာနိုင်တဲ့ပြဿနာဘောင်းဆောင်ရှိတယ်စစ်အစိုးရစစ်ကောင်စီဒီစစ်တပ်ကစနစ်တကျ
သူတို့မှာ formula နဲ့တစ်ခုပြီးတစ်ခုခြေဖုံးလာခဲ့တာဆိုရင်ကျွန်တော်တို့ကအချိန်နဲ့မဟုတ်ဘူးဆိုတော့အဲ့ဒီသူတို့ရဲ့ဒီ experience လို့ခေါ်တဲ့လက်ရင်ပါနေပြီဖြစ်တဲ့သူတို့လှုပ်ွက်တွေကိုသူတို့ကပိုင်ပိုင်နိုင်နိုင်လှုပ်နေနိုင်တဲ့အတွက်ကျွန်တော်တို့ပြည်သူလူထုဘက်က NUG အမျိုးသားညီညွတ်ရေးအစိုးရနဲ့ဒီတော်လှန်ရေးအင်အားစုတွေဟာတဖြည်းဖြည်းနဲ့အင်အားလျော့ရဲပြီးတော့အချိန်ကြာလာတာနဲ့အမျှအဲEOEO နဲ့ရှုံးဘက်ကိုရောက်သွားမယ်ဆိုတဲ့အနေအထားမျိုးရှိနေတဲ့အတွက်ကျွန်တော်တို့ကတော့အမြန်ဆုံးပြည်တွင်းအင်အားကိုဘလို့မြင့်တင်ပြီးတော့ကျွန်တော်တို့ရှိနေကြတဲ့တစုတစုတစုစီအားလုံးကိုဘယ်လိုနည်းနဲ့အမြန်ဆုံးစုစည်းပြီးတော့အမြန်ဆုံးပြပြသားသားတော်လှန်ရေးကိုလုပ်သွားနိုင်မလဲကျွန်တော်တို့တကယ်ကိုယ်ပြည်ထဲမှာရှိတဲ့လူတွေရဲ့အားနဲ့လက်နဲ့အားနဲ့ရတဲ့နည်းနဲ့ဘယ်လိုပုံစံမျိုးပေါ်ဆောင်နိုင်လဲဆိုတာကိုဒီအချိန်မှာတည်တည်ချာချာအာလုပ်ယူသွားဖို့အတွက်အရေးအကြီးဆုံးဖြစ်တယ်လို့ကျွန်တော်ကတော့သုံးသပ်လို့ကျေးဇူးပါဟုတ်ကဲ့ဆရာအခုကျွန်တော်တို့ဒီနေ့သုံးသပ်သွားတဲ့အချက်တွေထင်မှာအတလုံးကစားကွက်ချက်ကနေဦးတလင်းခီကျွန်တော်တို့လက်ကျဆုံးမှာကိုမလို့ပါဘူးတူလန်ရေးဟာဓမ္မဖြစ်တဲ့ဓမ္မဟာအမြဲတမ်းနိုင်ပါစေဆိုကျွန်တော်ကဆုတောင်းနဲ့ဆန္ဒပြုလို့ကျွန်တော်တို့ကိုယ်တိုင်1988မှာစစ်အာဏာရှင်ရဲ့စစ်ခွာဖနက်ကိုကျွန်တော်တို့ရေးရတောက်တွန်းလှန်ခဲ့ပါပြီကျွန်တော်တို့မခန့်ရှင်စိတ်ကြောင့်ကျွန်တော်တို့ရေးဖို့တွေကျွန်တော်တို့ရဲ့ညီကိုမုံနှမတွေစစ်ခွာဖနက်အောက်မှာတွေးတန်ရေးရနဲ့တည်သွားခဲ့ကြပါပြီရေးကြီးအိုင်မှာအင်းစင်ထောင်ထဲမှာကျွန်တော်ညီကိုတွေကျွန်တော်ရဲ့နောင်တို့တွေအသက်တွေသွေးတွေအချိန်တွေပိတ်ဆက်ခဲ့ရတယ်ကျွန်တော်အမတွေစစ်အာဏာရှင်တွေစီမှာပြားပြားပြောက်မင်းဒင်းအချင်းခံခဲ့ရတယ်တယောက်တစ်လက်စီကျွန်တော်ရဲ့ညီမတွေကျွန်တော်ရဲ့သမီးဗျို့တွေအတွက်ကျွန်တော်တို့ဟာဘယ်တော့မှနောက်ဆုတ်လို့ရမှာမဟုတ်ဘူးဆိုတော့ပြောချင်တယ်စစ်အာဏာရှင်စနစ်အမိဖြုတ်ဖို့အတွက်ကျွန်တော်တို့လေလိုင်းကတော့လကောက်မင်းပြင်ကတော့လကောက်အကုန်လုံးရှင်ဖတ်ရှင်တူတဲ့စီးကြောင်းတွေနဲ့ဒီတူလန်ကြီးအထွန်းရှင်အောင်မြင်ဖို့အတွက်အလုံးဝမ်းဝမ်းပေါင်းဝင်ပေးကြပါစို့ဆိုတော့ပြောချင်တယ်အမှန်တရားဖော်ရှာအရကမီဒီယာကအသုံးလုံးကစားကွက်ချက်ကတော့တူလန်ကြီးစကားဝန်ကိုဒီလောက်နဲ့ဒီလိုရှင်းလို့ဆရာအလုံးတာလီဇောပါတာလီဇောပါခင်ဗျာအလုံးမင်္ဂလာပါခင်ဗျာနောက်လည်းဆုံကြပါအောင်